ဒီနေ့မှာတော့နောက်ထပ် don't နဲ့ပတ်သက်တဲ့ day to day english practice စာကြောင်းလေးတွေကိုလေ့လာကြရအောင်။အားလုံးပဲမင်္ဂလာပါ။ Sherry မှ Joseph မှအပြည့်နဲ့ကြိုဆိုပါရစေ။အများကြီးမစားနဲ့ don't eat too much အစားစားနေတဲ့အချိန်မှာစကားမပြောနဲ့ don't talk while eating ပတ်စံအရင်မသုံးနဲ့ don't spend too much money ပြောမှုအမိနဲ့နော် Don't forget to smile. Mana sa masawa man Don't skip breakfast. Centurion pe Don't make excuses. Saka amya ji Don't talk too much. Asa pyo Don't waste money. Ngao sei mi ne no. Don't be angry with me. ဒီနေ့ကတော့ဒီလောက်ပါပဲเนาะနောက်ထပ်နောက်ထပ်အကျိုးရှိတဲ့ဗီဒီယိုတွေကိုတင်ဆက်ပေးတော့မှာမဟုတ်နောက်ဗီဒီယိုတွေမှာပြန်တွေ့ဆုံကြမယ်အားလုံးပဲဘိုင်ဘိုင်